ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Top Story ကနေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကို YouTube မှာကြည့်နေတယ်ဆိုရင်တော့ VPN လေးဖွင့်ပေးကြဖို့နဲ့ Facebook မှာကြည့်နေတယ်ဆိုရင်တော့ Like and Share လေးပြုလုပ်ပေးဖို့မေတ္တာရက်ခံအပ်ပါတယ်အာဒီနေ့ကအရင်ကပူတာပဲသားလေးရေမင်းမရေလေးပါလာရင်ဟင်းမပါပါဘူးဗျအမလီနော်အနားမှာမြေချောင်းလေးလေးတခုတောင်မရှိတော့ဘူးဒီကြားရဲ့ရာသီဥတုကလည်းရမ်းပူတယ်ဘယ်လိုလုပ်ရပါမလဲဘဘကြီးဘဘကြီးမှာရေခွက်လေးတစ်ခွက်လောက်ပါလာရင်ဟမ်ရေခွက်ကပါလို့ဖို့လေသားလေးရဲ့ဒီနားကနေနည်းနည်းဝေးဝေးကိုသွားလိုက်ရင်ရေရင်းတစ်ခုရှိပါတယ်အဲ့ကနေရေခက်ပေးမလို့ပါအိုးသားလေးရဲ့မင်းကတကယ်ကိုစိတ်ကောင်းရှိတာပဲကဲငါမှလည်းဒီပကံလုံးလေးပဲပါတယ်ဒီတော့သွားမင်းဒီဟာနဲ့ရေသွားခတ်ပြီးမင်းလည်းတော့ငါအတွက်လည်းရေခက်လာပြီဒီခါကရန်လေအဲ့ဒီဘဘကြီးစီကနေပြီးပကံလုံးလေးကိုယူကထွက်လာခဲ့ပါတယ်အတော်ကြာသွားပြီးတဲ့နောက်မှာတော့သူလည်းရေယူလို့ရတဲ့ရေရင်းကြီးစီကိုယောက်လာပါတယ်ဒါကြောင့်ကရန်လေအရင်ဆုံးတော့ရေရီကိုထည့်ကသူတောက်လိုက်ပြီးအဲ့ဒီခွက်ထဲကိုရေရီထည့်ကဘဘကြီးစီကိုပြန်ယူသွားလိုက်ပါတယ်ပြီးတဲ့အခါမှာတော့ရုပ်ဘဘကြီးရေတောက်လိုက်ပါအာအေးပြီးတောက်ရတာချိုးလိုက်တဲ့ရေလေးပါလားမင်းကတကယ်ကောင်းတဲ့ရေကိုယူလာတာပါလားသားလေးရေတကယ်ခုမှပဲနေလို့ကောင်းတော့တော့တယ်ကျေးဇူးပါသားလေးရေကဲအခုငါပြန်တော့မေးမင်းလည်းအိမ်ကိုပြန်တော့လေဟမ်ဘာဖြစ်လို့လဲသားလေးရေသားမအိမ်မရှိလို့ပါဘဘကြီးရေဟမ်ဘာလို့လဲမင်းအဖေမေတွေကရောသားအဖေမေတွေကတေးသွားပါပြီနောက်ပြီးတော့သားအဖေပတ်စံချိထားလို့ဆိုပြီးတတိယသားအိမ်ကိုလာသိမ်းသွားတယ်ဟာတော်တော်လေးစိတ်မကောင်းစရာပဲကွယ်ဒါနဲ့မင်းတခုခုရောစားပြီးတောက်ပြီးရလားဟဲဘာမှမစားရသေးတာမနေ့ကကလေးရပါမနေ့ကကလေးရဒီတပည့်အောင်မှလာထိုင်နေတာပါဒါကြောင့်အလုပ်လေးတစ်ခုခုလောက်လည်းလုပ်ဖို့အတွက်တွေးနေတာဒါမှအလုပ်ရတော့ပတ်စံလေးပါလေးလည်းရမှာမို့လို့လေအေးဒါနဲ့မင်းကအစားအသောက်ဆိုဘာရီကြိုက်တယ်လေပြောပါဦးကျွန်တော်အမေလုပ်ပေးတဲ့ထမင်းမောင်ကိုရမ်းကြိုက်ပါတယ်ပြီးတော့မင်းရအဲ့တဲ့ကိုဒင်ကင်းတက်လေးတွေထည့်ပြီးလုပ်ပေးတာမို့လို့ရမ်းကောင်းနေဒါကြောင့်အဲ့ဒါလေးစားကျင်နေတာဟိုဒီတန်းပြောပြတာပါနော်အိုးရပါတယ်ကွယ်ကဲဒီလိုလို့မင်းဒီပကံလုံးလေးကိုကင်ထားပြီးမင်းမျက်လုံးတွေမိထားလိုက်ဒီလိုပြောလိုက်တော့မို့သူလည်းအဲ့ဒီပကံလုံးလေးကိုကင်ကမျက်စိမိထားလိုက်ပါတယ်ဒါမဲ့အတော်ကြာဘဘကြီးအတန်ကိုမကြားရတော့တာမို့သူလည်းမျက်စိကိုပြင်းပြင်းချင်းဖွင့်ကြည့်လိုက်တဲ့အခါမှာနေရမတော့ဘဘကြီးကရှိမနေတော့တာကိုတွေ့လိုက်ရပါတယ်ပြီးတော့သူကင်ထားတဲ့ပကံထဲမှာတော့သူ့မိသူကိုချက်ကျွေးနေကြလို့ဒင်ကင်းနဲ့ဟင်းတွေရှိနေတာကိုတွေ့လိုက်ရပါတယ်ဒါကြောင့်အရာလေးကိုမြင်လိုက်တာနဲ့ချက်ချင်းပဲကရန်လေးတည်ရကြလာကအဲ့ဒီဒင်ကင်းနဲ့တွေကိုစားလိုက်ပါတော့တယ်ဒီလိုနဲ့ညနေရောက်လို့ကရန်လေးထပ်ပြီးပိုက်စားလာတဲ့အခါပကံလုံးလေးကိုကင်ပြီးထပ်ပြီးမျက်စိကိုမှိတ်ထားလိုက်ပါတယ်ဒီအခါမနက်ကလိုပဲထပ်ပြီးပကံလုံးလေးကဒင်ကင်းနဲ့တွေနဲ့ပြေးသွားပြန်ပါတော့တယ်ဒါကြောင့်သူလည်းရက်အတော်ကြာအဲ့ဒီဒင်ကင်းနဲ့တွေကိုပဲထိုင်ပြီးစားနေပါတယ်ဒါမဲ့ဒါကိုပဲစားရင်ကနေလို့မရနိုင်တာမို့အဲ့ဒီပကံလုံးလေးနဲ့သူ့ပစ္စည်းတွေကိုယူကသူနဲ့လှုပ်ရှားဖို့ထွက်လာခဲ့ပါတယ်ဒီခါမှပဲသူဟာလူတချို့ကိုတွေ့လိုက်ရပါတယ်အကိုကြီးဒီနားမှာအလုပ်ယုံနေပါတယ်ရှိလားရင်ရှိတာတော့ရှိပါတယ်ဒါမဲ့နည်းနည်းတော့ဝေးတယ်ကွာဒါနဲ့မင်းကဘာလို့မလုပ်လဲဘာမှတော့မဟုတ်ပါဘူးကျွန်တော်လုပ်လေးတစ်ခုလောက်ရှာခြင်းလို့ပါဩဒါဆိုမင်းကလည်းငါတို့လိုပဲပေါ့ဓမ္မကြီးဒါဆက်ယုံတစ်ခုပဲငါတို့တွေကအကုန်လုံးဒီမှာလှုပ်လှုပ်ကြတာအခုကနေ့လေစာစားခြင်းဆိုတော့အလုံးလှုပ်လှုပ်ဖို့ထွက်လာကြတာမင်းကြီးရတာစားစရာလေပါလာမဲ့ပုံမပေါ့ကောင်းပြီလေဒီတော့ငါမင်းကိုငါရဲ့ထမင်းမူပေးမယ်မင်းစားလိုက်ဟုတ်ပြီလားငါတို့ညနေအိမ်ပြန်မှပဲစားလိုက်တော့မယ်ဟင်ဘာလို့လဲဒီနားမှာဝေးစရာထမင်းဆိုင်တွေပါတယ်မရှိလို့လားဟင်အိုးထမင်းဆိုင်ကတော့ရှိပါတယ်ဒါမဲ့အဲ့ဒီဆိုင်ကပိုင်ရှင်းကမောက်ပါတယ်ပြီးတော့လောပါလေးရှိတယ်ပင်ဟင်းလေးတစ်ပွဲလောက်ဝေးစားရင်တော့မှ 2,500 လောက်ပေးရတာငါတို့ကအဲ့လောက်ဈေးကြီးတန်တွေကိုဘယ်လိုစားနိုင်မှာလဲကွာအဲ့လူရဲ့တကားကြောင့်ကရန်လေးထူးခြားတဲ့အကြံတစ်ခုကိုရလိုက်ပါတယ်ဒါကြောင့်သူလည်းအဲ့ဒီဆက်ယုံကြီးနားမှာတင်းအင်းလေးတင်းကိုငှားလိုက်ပြီးအိမ်နားမှာပဲနေပါတယ်။နောက်ရမှာတော့သူလည်းဆက်ယုံနားကိုသွားကာအကျေကြီးអော်လိုက်ပါတယ်။လာကြပါလာကြပါ။ဒင်ငယ်နဲ့ထမင်းမောင်းတွေစားကြပါ။တပွဲတစ်ထောင်နဲ့အဝါစားလို့ရပါတယ်။လာကြပါလာကြပါ။သူ့အတန်းကြောင့်လူတွေအလုံးလည်းအဲ့ဒီနားကိုရောက်လာကြတာမို့သူလည်းသူတို့ကိုထိုင်ဖို့နေရာပေးထားလိုက်ပြီးသူ့ရဲ့တဲတွေကိုသွားကာမျက်စိမိတ်ပြီးသူ့ပကံလုံးလေးကိုပြောလိုက်ပါတယ်။ဟေးပကံလုံးလေးရေငါ့ကိုဒင်ကင်းနဲ့ထမင်းမောင်းတွေအများကြီးပေးပါနော်ဒီလိုပြောပြီးမျက်လုံးမိတ်လိုက်တာနဲ့သူ့ပကံထဲမှာဒင်ကင်းနဲ့ထမင်းမောင်းတွေကအများကြီးဖြစ်လာပါတော့တယ်
Tajang tu le anong go bagan ego tebi, chanji lai te eka, anong le tbo chani jawari. Nani maro lo tamari le tu pao de ripikong jabi, tu sangu la jawari. Dilugan ebi de pibi ne, karenga dingin adrigo jambi, a yango chanda la baro re. Tajang inshimabi, tu has a boili con lirigo talai bi, tamizai liluli lo talai bari. Ainyama, nia tangin li shira jamolo, lo tamari le simbi dobi, tu sangu pobi down la jawari. Dame, Denimaro. Who gong lia ba leha? Nasango lurimala lonely away. Diluda sello talo shin or nasang piacido ma. Dilo digong litio te tinganadu, bululu yong le sura, nati yong son yami. Pido de lo gonaru, de tong lonely yongi di. Eightamilan banshingaro, grango magina damo, sabi sanji nivari. Dilone diamaro, gareha, mobagan lonega nibi, tinganadu yani yaku, dila yabari. Oh, Dilo go. Dajang Dilo Malawli Malaw Sakaan liya, Balum ya lalong nai na lelu dwi ni ra. Dilo kuwa sabi, Dimo dinggen na diu ngasay maabe yao ya ziya me. Biro menta dao ma zi shesho popo ne yao me. Eini nyamaro, Goran le tu ine maa ini ro, Pulu ga titin li jao la bi, Tupakan lung li gu kuyu toa baare. Dilo ne nao ya maro. La ja ba, guru maru la ja ba. Ayan gu ya da si bi zi chure dinggen na dwi sa ja ba. Dilo dango jalai dane, currently miame tubaganongo lai shawari. Dame tua tubaganongo matriramo, dijabo ilua kudora be surago dilai bari. Dajang tule, galusigani labiro, tubaganongo piando down e kama, galua tu bayabi, neto lai bari. Dilo nanjin kaya lai damo, currently wanega diote tuatani bari. Tapaga galugaro, tu sango ziwiri launu, o coniroma. Kujija di rabo. He began only. Now, cool, me and don't think any to be that he, merely. Dick Habagan only, Lucia Labi, Talagaro, think any dream of hoping, we read up your body. Be all in Muriga, who did he, Tatani body. Taja Galule, Ebagan go, limpy, do that good little aunt, be barore. Do Tatani Mabi, currently, Chachime, Ebagan go, Gogan like Jaka, do Shima, Saruba Bajiga, Bola body. Member can live, teach how you sight on or die ye. Dane, nga ba iyan sa ni lu, tingin na li gonggong li dwe lao ju lu yam la. Dika garen li si bido, baba ji gu pata lai ba di. Di video li gu jang ni tate so yin do, jino ru ye channel li gu, like lo bi, subscribe lo bi ge bao no.